မေကိုဖြည့်ကြရမှာလှစ်တော်အပေါ်မချိမငန်ဆက်ဆံခဲ့တဲ့မွန်ပြည်နယ်လူဝင်မှုကြီးကြပ်ရေးနဲ့လူစွာအရေးအမြင့်ဝင်ကြီးကိုမွန်ပြည်နယ်လှစ်တော်ဥက္ကဋ္ဌကအပြင်းအထန်သတိပေးလိုက်ပါတယ်။အောက်တိုဘာလ9ရက်နေ့ကကျင်းပခဲ့တဲ့မွန်ပြည်နယ်လှစ်တော်အစည်းအဝေးမှာနိုင်ငံသားစစ်စစ်ရေးကပ်ပြားတွေပြုလုပ်ပေးတဲ့နေရာမှာမိဘဖြစ်တည်မှုအတိုင်းထည့်သွင်းထားမှုမရှိတဲ့အပေါ်မေကိုမင်းမြန်းရမှာတထုံမြို့နယ်ပြည်နယ်လှစ်တော်ကိုယ်စားလှယ်ဒေါ်ခိုင်ခိုင်လဲနဲ့လာဝကဝင်ကြီးအကြအပြန်အလှန်အခြေအသင်ဖြစ်ပေါ်ခဲ့တာဖြစ်ပြီးဝင်ကြီးကကိုယ်စားလှယ်ကိုကိုယ်တိုင်တွားရောက်ကွင်းဆင်းပြီးလှုပ်ဆောင်မှုပြောဆိုခဲ့ပါတယ်။ဒါကြောင့်အခုလိုပြောဆိုမှုဟာလှစ်တော်အပေါ်မှာမလီမစားသလိုဖြစ်နေတဲ့အတွက်ကြောင့်မေကိုဖြစ်ဆိုရမှာလှစ်တော်ကိုလေးလေးစားစားပြောဆိုဆက်ဆံဖို့လာဝကဝင်ကြီးကိုမွန်ပြည်နယ်လှစ်တော်ဥက္ကဋ္ဌကတတိပေးပြောဆိုလိုက်တာပါ။မွန်ပြည်နယ်လှစ်တော်မှာတော့အခုလိုဝင်ကြီးဖြစ်ဆိုရမယ့်မေကွန်းကိုကိုယ်စားလှယ်အားကိုယ်တိုင်တွားရောက်စစ်ဆေးပေးဖို့ပြောဆိုတာဟာပထမဦးဆုံးဖြစ်ရတဲ့ခုလေးဖြစ်ပါတယ်ခင်ဗျာ။